အလွမ်းမြစ်ထဲဦးတဲ့တဲ့မှာအတိတ်ရဲ့ဘဝတွေဖြတ်သွားစေပါမယ်ကိုအတိတ်ရဲ့ဖြစ်စဉ်ကိုဘဝတမိုင်းမှာအချစ်မှုကိုခဲ့တယ်အချစ်ယူတယ်ယူရတယ်တခဏလေးဘဝပြီးကိုတူကောင်းခဲ့လို့မေရဲ့ကိုရဲ့အချစ်တွေစီးမျောနေတဲ့ချစ်နှစ်တီပင်လေကျော်မှာအချစ်လီကလေးနဲ့မျောခဲ့တယ်ငကားငွေတန်းကျေထူးဆန်းတွေကြထိုနှစ်ဦးသားရဲ့ဝိညာဉ်ခြေကျင်လမ်းလျှောက်ဟိုးမြောက်ဝေရိုးစွန်းရှိခဲကျွန်းထိရောက်ခဲ့တယ်နင်းစီပန်းခင်းလင်းငင်းတွေလူလဲပွေဖက်မနက်နေညကာလမရှိအချိန်ဆိုတာသူမသိတဲ့အချိန်နေတွေချိုးလို့နေအခုတော့အဲ့ဒီနေတွေဝေးခဲ့ပြီကိုမောင်ရဲ့မိရဲ့မိမရှိတဲ့မောင်ရဲ့ဘဝတွေခဏတိုင်းမှာရှိမြေလေမီတကြီးလေးပါမရှိတဲ့ dramatic ကဘာပေါ်ရည်တည်ရခြင်းပါအကြောင်းအကျိုးတွေလည်းအကောင်းဆုံးမဝေခွဲတတ်တော့ပါရာသီနှစ်ချို့မြစ်တူခန်းချောက်တောင်ထဲမြောက်တယ်အသေးကွဲတော့အသေးတဲ့ဆူဆူတာနှုတ်လို့ရှားဖို့မလွယ်ဘူးမေနိုင်တွေစက္ကန့်တွေတရွေရွေစီးမျောနေခြင်းဟာအချိန်ကာလပါပဲကိုဘဝမှာတော့အလွမ်းတစ်ခုတည်းအမြဲစီးဆင်းနေလေရပါအလွမ်းလေးကလေးကန်းနဲ့ဝေးခဲ့ပြီမို့အလွမ်းမြစ်မူးတဲတဲမှာရောက်ချင်ရရောက်လော်တော့မယ်ပိုင်စိုးဝေးအလွမ်းမြစ်ထဲမူးတဲတဲမှာ